ဝန်ထမ်းတွေအတွက်ထုတ်ပေးတဲ့ကားပါမစ်က၃နှစ်အတွင်းအမီပြောင်းလဲခွင့်မရှိဘူးလို့စီးပွားရေးနဲ့ကုသရောင်းဝယ်ရေးဝန်ကြီးဌာနလက်ထောက်အတွင်းဝင်ဦးခင်မောင်လွင်ကပြောပါရယ်ဒီသတင်းကိုစိုးချစ်ချစ်ပိုင်းကပေးပို့ထားပါရယ်ရှင်အစိုးရရဲ့ဝန်ထမ်းကားပါမစ်အစီအစဉ်ကနိုင်ငံဝန်ထမ်းကောင်းတွေကားဝယ်ယူနိုင်ဖို့အတွက်ဆိုပေမယ့်လစာခန်းစားခွင့်နဲ့တဲ့တန်ပန်ဝန်ထမ်းတွေအတွက်ကားဝယ်ယူတင်သွင်းမှုတဲ့ပါမစ်ကိုတဆင့်ပြန်လည်ရောင်းချမှုတွေများလာနိုင်တယ်လို့ကားလုပ်ငန်းလုပ်ငန်းသူတွေကသုံးသပ်မှုတွေရှိနေပါတယ်။အစိုးရဘက်ကတော့ဝန်ထမ်းတွေအတွက်ထုတ်ပေးတဲ့ဒီပါမစ်က၃နှစ်အတွင်းအမီပြောင်းလဲခွင့်မရှိဘူးလို့ကန့်သက်ထားပါတယ်။ထုတ်ပေးတဲ့ပိုင်းမှာတော့ဟို၃နှစ်တွင်လည်းပြောင်းခွင့်မရှိဘူးဆိုတဲ့ဟာမျိုးတွေကန့်သက်ချက်တွေထည့်ပေးပါမယ်။လက်ရှိမှာလည်းနမည်မပေါက်ပဲကားစီးနှင်းမှုတွေရှိနေတာကြောင့်ဒီကန့်သက်ချက်ကတက်ရောက်မှုနည်းတယ်လို့မြန်မာနိုင်ငံမော်တော်ယာဉ်ထုတ်လုပ်ရေးနဲ့ဖြန့်ဖြူးရောင်းချရေးလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဖြစ်တဲ့ဒေါက်တာစိုးထွန်းကပြောပါတယ်။မရှိဘူးရှိတယ်။ငွေတွေကနမည်ပေါက်ပဲရှိနေကြတာ။ဒီတော့အခုကတော့ပြောရတာချက်သေးရပါဘူး။ဒီဆောလောဆောပြီးတော့လေ။ဒီကြားတော့ကျွန်တော်မြင်လာတော့အားလုံးကတော့ကားဝယ်ဖို့လိုမကန့်နဲ့။အဲ့တော့ဝယ်ပဲနဲ့ဒီတိုင်းပဲနေမှာ။ဒါမှမဟုတ်ဒီခုလုံးမှာဆရာတို့တို့အဆုံးဖြတ်မှာရ။အစိုးရကဝန်ထမ်းကောင်းလက်မှတ်ရအသက်58နှစ်ပြည့်ပင်စင်ယူကန်ဒီ၃နှစ်အလိုနိုင်ငံဝန်ထမ်းတွေကိုသက်ဆိုင်ရာဝန်ကြီးဌာနတွေကနေတဆင့်ကားပါမစ်လျှောက်ထားခွင့်ပြုထားတာဖြစ်ပါတယ်။ဒါကြောင့်သတ်မှတ်ချက်နဲ့ကိုက်ညီတဲ့ဝန်ထမ်းတွေဟာအခွန်သက်သာခွင့်တွေနဲ့ပြည်ပကနေကားဝယ်ယူတင်သွင်းခွင့်ရရှိမှာပါ။ဝန်ထမ်းကားပါမစ်ကိုလျှောက်ထားခွင့်ရှိသူဦးရေက14,000ထိရှိပေမဲ့လက်ရှိအချိန်ထိလျှောက်ထားသူက100ဝန်းကျင်ပဲရှိပါသေးတယ်။ဒီလျှောက်ထားမှုကိုတော့အချိန်ကာလကန့်သက်ထားခြင်းမရှိပါဘူး။ဒါပေမဲ့ပြည်ပကနေ2018ခုနှစ်မော်ဒယ်ကနေစတင်တင်သွင်းမယ်ဆိုရင်ဒီဇင်ဘာ29ရက်နေ့မတိုင်မီလျှောက်ထားရမှာဖြစ်ပါတယ်။ဝန်ထမ်းကားပါမစ်နဲ့ကားတင်သွင်းခွင့်ပြုရမှာအမြဲတမ်းအတွင်းဝင်ရာထူးကနေဒုတိယညွှန်ကြားရေးမှူးရာထူးအထီကိုပြည်ပကနေမော်တော်ယာဉ်တင်သွင်းခွင့်ပြုထားပြီးတော့လက်ထောက်ညွှန်ကြားရေးမှူးနဲ့အောက်အဆင့်ဝန်ထမ်းတွေကိုပြည်ရင်းက SKD စနစ်နဲ့ထုတ်လုပ်တဲ့ကားတွေကိုဝယ်ယူခွင့်ပြုထားတာဖြစ်ပါတယ်။ကျွန်မဆိုချစ်ချစ်ပိုင်းမှာ